အလောလောမေးလာပါကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးတစ်ခုရှိတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့အဲ့ပါလူတော်တော်များများပေါ့နော်အဲကိုဘွားရဲ့ဒီနေ့တာအချိန်ပေါ့အချိန်တော်တော်များများမှာဘာတွေတချို့ကြတော့ဟိုသူတို့ရဲ့ဝါသနာလို့ပြောရမလားမသိဘူးပေါ့နော်တခြားတယောက်ရဲ့အဲဒီအကြောင်းကိစ္စတွေနဲ့ပတ်သက်ပြီးအဲ့ဒါတွေကိုပဲစဉ်းစားပြီးတော့အချိန်ကုန်လေးရှိတယ်ပေါ့နော်အဲတကယ်တမ်းကသူဘာလုပ်နေလဲဘာစားနေလဲဘာတွေကိုသူတိုးတက်အောင်လုပ်နေလဲဘာတွေကိုဆုတ်ရအောင်လုပ်နေလဲဒါတွေအကုန်လုံးကိုလိုက်ပြီးစိတ်ဝင်စားနေတဲ့လူကတက်တက်ရှိတယ်အဲ့လိုလုပ်ရင်းနဲ့အဲသူ့ရဲ့အချိန်ကြီးကုန်နေမှမသိကြီးကုန်သွားတဲ့လူတွေမျိုးပေါ့နော်တခြားလူအကြောင်းဟိုအရန်တွေးတယ်သူဘာလုပ်နေလဲအဲသူကဘယ်လိုတွေစူးစမ်းနေလဲအဲနောက်ပြီးတော့သူ့ရဲ့အားနည်းချက်ကဘာလဲသူ့ရဲ့အားသာချက်ကဘာလဲစသဖြင့်ပေါ့နော်အဲ့ဒါတွေအကုန်လုံးကိုလိုက်တွေးပြီးတော့အဲကိုယ့်ရဲ့အချိန်ကြီးကုန်မှမသိကုန်သွားတဲ့အဲလူမျိုးစားပေါ့နော်အဲ့အဲ့တဲမှာကိုကျွန်တော်တို့နေမပါဖို့အရေးကြီးတယ်ပေါ့နော်အတခြားသူအကြောင်းသိလို့ရလဲအဲကျွန်တော်ဘာမှလုပ်လို့မရဘူးဘာမှလုပ်လို့မရတာဖြစ်တဲ့ကြောင့်အဓိကတော့ကို control လုပ်လို့မရတဲ့အရာတစ်ခုပေါ့နော်အဲ့ control လုပ်လို့မရတဲ့အရာတစ်ခုကိုလိုက်ပြီးတော့တွေးနေလို့ကအဲအချိန်ကုန်တာပဲဖတ်တင်မယ်ပေါ့နော်အဲ့တော့အဓိကတွေးရမှာကိုအကြောင်းကိုတွေးရမှာကိုဘာဆက်လုပ်မလဲအဲငါဒီနေ့ဘာတွေလုပ်ပြီးပြီလဲနောက်မနက်ပြန်ဘာဆက်လုပ်မလဲအဲဒီလဘာလုပ်ပြီးပြီလဲနောက်လငါဘာလုပ်မလဲဒီနှစ်ဘာလုပ်ပြီးလဲနောက်နှစ်ဘာလုပ်မလဲအခုဆိုရင်ကျွန်တော်တို့2024ကလည်းအကုန်တော့မဖြစ်တော့ကြအောင်2025ခုနှစ်တည်းမှာငါဘာလုပ်မလဲဒါတွေကိုကြိုးပြီးတော့စဉ်းစားဖို့လိုတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အဲတခြားတယောက်အကြောင်းကိုတွေးနေတယ်ဥမာဟိုသမီးစားကိစ္စကိုပြောရမှာမဟုတ်ဘူးနော်ဒီကိုယ့်ရဲ့ပြိုင်ဘက်ပဲဖြစ်ဖြစ်ပြိုင်ဘက်အနေနဲ့သတ်မှတ်ထားတဲ့လူပဲဖြစ်ဖြစ်အဲကိုယ့်ကိုလာပြိုင်နေတဲ့သူပဲဖြစ်ဖြစ်သူတို့အကြောင်းတွေကိုခေါင်းနေအဲ့တော့ဒီတွေးနေစရာမလိုဘူးပေါ့နော်။ဘာလို့လဲဆိုတော့လောကမှာကကိုလိုချင်တဲ့အရာတစ်ခုကသူလည်းရတယ်ကိုလည်းရနိုင်တယ်ပေါ့နော်။သူရနိုင်ကိုလည်းရနိုင်တယ်။ပြောချင်တာကိုအတွက်လည်းအဲနေရာတစ်ခုရှိတယ်ပေါ့နော်။အဲ့တော့ तू ကရပြီးတော့ကိုအတွက်နေရာပျောက်သွားမယ်ဆိုတဲ့အတွေးတော်တော်များများမှရှိကြတယ်။အဲ့တော့အဲ့ဒီအတွေးကိုမဝင်ဖို့အရေးကြီးတယ်ပေါ့နော်။အဲ့တော့တော်တော်ချိန်တော်တော်များများမှကိုအကြောင်းကိုကိုတွေးကိုဘာဆက်လုပ်မလဲ။ကိုမိသားစုအကြောင်းကိုတွေးကိုဆက်လုပ်တဲ့အရာတကူကကွန်ပျူတာစုပေါ်မှာဘယ်လောက်ဒီ effective ဖြစ်မလဲဒါတွေကိုပဲအဓိကတွေးဖို့လိုတယ်လို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ညီကိုတို့လဲကျွန်တော်ပြောတဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ဟိုကြိုက်လို့ရှင်တော့ဒီ like ပေးခဲ့ပေါ့နော်မကြိုက်ရင်တော့ကြောပေါ့နော်အားလုံးကျေးဇူးတင်ပါတယ်